Brazil အသင်းရဲ့၄ချင်းရဲ့အစီအစဉ်ကိုကြည်ကွင်းများတဲ့ပရိသတ်တွေဟာဒေါသပေါက်ကွဲပြီးကွင်းအတွင်းကိုထိုးဖောက်ဝင်ရောက်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဘရာဇီးနိုင်ငံရီယိုဒီဂျနီရိုမှာမေလ၂၁ရက်နေ့ကလေးချင်းငယ်စင်းနေတဲ့ဘရာဇီးအသင်းဟာမေလ၂၅ရက်နေ့မှာပထမဆုံးအကြိမ်ဖြစ်ပရိသတ်တွေကိုကြည့်ရှုံခွင့်ပေးခဲ့ပါတယ်။ပရိသတ်နေရာကန်ကိုဝင်ရောက်ခွင့်ပေးပြီးချိန်မှာရဲ
브라질 아등고 라운병 게레 룰레 디아 와레 다하 2014 가바 플라 시미 파이널 마 브라질 아등가 자미니 아등고 아샤다괴 쇼네 게무 고 이뇨나 베 핏 바레 브레이트 트위네 제리 자마 요옌 산카 핏 케 베메 대야 야시두 미시 우루 디아 와레 브라질 아등드 디리징 시즌 하 가바 플라 마타이 게마 미미 나이겐 아드윈 필로데 나우송 리징 이 핏 베 라메 밀라 28 야니 마 잉글랜드 나이겐 런던 묘 고 토콰 로마 핏 바레 England ma jun la 10 ya ni athi le jet ma phit bi jun la 3 ya ni ma raw Liverpool myo ma Croatia athin ne chi san ma phit par de Brazil athin ha kaba phla ma tai ga ma mi mi nai ngan atwin chi san pwe ga za de a sin la shi ga bi di de chain ma phau phyat kha ran phit par de chi san pwe ji kwe ma ya da lo ga za da ma re ne le le jet yin kwe ma thi twei kwe ma ya da cha praitat twei ga dotha pao kwe kha ran phit par de di kai sa ne patat bi chaung sia ta u phit de Hilario Santos ga ကျွန်တော်က 1998 ကမ္ဘာဖလားကလေးကဒီနေရာမှာ ဘရာဇီး အသင်းကိုပုံမှန်လာကြည့်ခဲ့တာပါဘယ်တော့ကမှကစားသမားတွေနဲ့ဒီလောက်မဝေးကွာဖူးပါဘူးကစားသမားတွေလက်မှတ်ထိုးပေးလေရှိတဲ့နေရာကလည်းပိတ်ထားပါတယ်ဒါဟာအသင်းနဲ့ပရိသတ်ကြားကဆက်ဆံရေးကိုဖျက်တောက်တာပါပဲလို့ဆိုခဲ့ပါတယ် ကွင်းထဲဝင်ကွင်းရပြီးနီးပြားကစားသမားတွေရဲ့လက်မှတ်ရခဲ့တဲ့ပရိသတ်တွေကလည်းအားမလုံးအားမရဖြစ်နေကြပါတယ် ကျွန်တော်မှာ နေမာ လက်မှတ်ထိုးပေးခဲ့လို့ အလွန်ပျော်ရွှင်ရပါတယ် ဒါပေမဲ့မာရာကာနာကွင်းမှာသူကစားတာမြင်ကျင်သေးတာပေါ့နေမာကဥရောပမှာအကြာကြီးနေနေတာပါဒီမှာသူ့ကိုဒီထက်ပိုမြင့်တွဲခွင့်ရရင်ကောင်းပါပဲလို့အသက် 17 နှစ်အရွယ်ပရိသတ်ဖြစ်တဲ့ပေါ်လာဟိုရိုစီယိုကပြောကြားခဲ့ပါတယ်